ก็มาเรียกเลยยังเปลี่ยนตัวมาโซโลเลยก็ปีต่อมาจะมาจีเล่ได้ไปโซโลเช่นเลยลิงก์พิเศษในตัวจำมุลไม่ได้กูที่เลน่าเนี่ยก็จะรับวะเนาะที่นาลีเนี่ยสุดไม่ได้ที่นี่อะไรอ่ะยาตามยังสุดยังไม่ได้เนาะที่แบบดีตละที่ไลมันลีดีวะเนาะเราอยู่เลื่อนนี่นาลีโอเคถ้าสุดไม่ได้เนาะปีต่อเลยเช่นจะช่วงนี้อะไรดีจะมา Marks ลีแค่ไหนฮาริยาพี่อ่ะพี่เนาะทีนี้อะไรเราจะได้ยาลีเราไปบักเนี่ยสิบปีบาลีไหมเราการอะไรโอเคที่ที่ยาวต่อไปสโลเชียนกูรู้ทับบิโรจีใจเอามาเนาะมีอะไรเรากูติดมาเทเราปีต่อเลยเช่นกูรู้เด็กชาเทเรที่ยาวลาไปสโลเชียนสิบปีเลยไหมสระอกูดีมาดี sparkling bouquet สระฮาลิชีได้เราได้ปุ่งยัยเด็กขาจะรู้เช่นลูก bouquet เลยเล่นเอาเนาะอะไรอย่างเลี้ยงเรียมย้ายในชีวาระได้กูรู้เว็บอีเดอร์ฮาลิสระไอ bouquet เลยเนี่ย png พี่เด็กเราจะมองรู้ติดต่อไอออนอสยามชีวิตได้ไหมแปลงเดโมดอบยามไปยาเลยไหมบาลส์อเมริกันสระที่ bouquet เลยเนี่ยกูรู้ว่าจะรอดีดีไซน์นี่เราลารามย่าราพี่เด็กเราจะมองรู้เลยได้เลยเนี่ยประมาณเทลุยามเลยบาริสโลเช่นไลม์เลยสระตีนนะมองรู้เนาะเพราะฉะนั้นได้เนี่ยโอ้ต้องต้องมาเรามหัศกูว่าจะรอดีมาส่งไลท์นี่ไปชื่อเด็กขาจะรู้เช่นไอ้ไลท์มาลิงลี่ป่วยน่าจะชื่อเด็กกว่าเดิมสรุปไอ้ลมอยู่ลิงลี่ป่วยน่าเอาเลยกูดีโป้แค่ไหนเราเลยอ่ะยังส่วนเราคงต้องไปไลท์ที่คุยจริงๆมันมีอะไรมาสรุปกูสรุปมาจีร่าวะเนาะโอเคดีโป้แค่สรุปเช่นนั้นเนี่ยมีอะไรลีปาร์เอเอ็นต์ชาโป้แค่ลีสรุปเช่นดิลลีปาร์เอเอ็นเอาด้าสรุปเช่นดิลูสรุปนัมเบอร์3โอ้กูจะตัวจ้าวะเนาะนัมเบอร์3อยู่ไลท์เด็กคอนโทรลเอคอนโทรลซีเอ็มบีตัวเช่นดิแท็บมาแบบยันทาร์บิโรดีกว่าอยู่พี่รอกดีฮาริเอตดีเอฟเฟกต์บอลนะดีโอริงนี่แหละพอมาคอนโทรลวีลงจีเอาเราโบกให้ดีจ้าลาบีจ้าลาในขาจะลุชเองกูยังส่งตีเลยตีวอลลุชเองออตากิลิพีดาบรอชงเนี่ยตัวใหญ่ proportion ตัวใหญ่ size อะไรมั้งเนาะชงมาวิสลุชเองแทชงมาเลยแอนด์ดันในเดย์บีดอลุชเอง blending option ก็ screen ยาวมาเนาะ blending option ก็screen ပြောင်းလိုက်ပြီ။ဒါဆိုလို့ရှိရင်ဒီနားမှာတလား။ ring နဲ့ပြီးနားမှာအလိုအလင်းလေးတွေဖြစ်နေတာပေါ့နော်။ဆိုတော့တချို့ဟာတွေဆိုလို့ရှိရင်တောင်စင်ရေမြားတခြားနေရာတွေရှောက်ရောက်နေရာတွေရှိတယ်။အဲ့လိုမျိုးဆိုလို့ရှိရင် keyboard မှာ l key ကိုနေမယ်။ lasso tool လို့ခေါ်ပါတယ်နော်။အဲ့ l key ကိုဒီလိုမျိုး lasso tool လေးနဲ့ wipe ပြီးတော့ move tool လေးယူမယ်။နေရာရွှေ့ပေးလို့ရတယ်။ဒါကတော့အပြင်ထူးခြင်းနဲ့ဆိုလို့ရှိရင်အဲ့လိုလုပ်လို့ရတာပေါ့နော်။ဒါဆိုလို့ရှိရင်နေရာလေးတွေရွှေ့သွားပြီ။ andမျက်နှာတော့တော်မထီစင်းတဲ့ဒီ character ရဲ့မျက်နှာပေါ့နော်အဓိကကသူကအဲ့လားဆိုတော့နောက်တစ်ခုကကျတော့မျက်လုံးဖွင့်ပေးလို့ရှိပဲနေရာမှာပိုခက်တဲ့ရှိနေလဲဆိုတာသိရတယ်ဆိုတော့ဒီနေရာတွေပေါ့အလင်းရှိနေမဲ့နေရာတွေနောက်ကိုဒီလိုမျိုးလေးတွေထည့်ပေးတယ်ဆိုတော့ဘေးနားမှာလို့အလင်းလေးတွေ spark ဖြစ်နေတယ်ဆိုတဲ့ပုံစံမျိုးဖြစ်တာပေါ့တို့အိမ်တွေဘာတွေမိလောင်တဲ့ခါချလို့ရှင်လဲလို့ sparkle လေးတွေထွက်တယ်လေတကူကူပေါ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 နဲ့ပေါင်းနေဆိုတဲ့ပုံစံမျိုးတွေပေါ့နော်အဲ့လိုအဲ့လို feeling မျိုးအဲ့လို mood မျိုးရအောင်လုပ်တယ်ဆိုတဲ့ပုံစံမျိုးပဲဒီမှာလည်းတူတူပဲနော်ဒီမာရီယောပဲအရင်ကြီးတော့ရုံမပေါစင်းနေပေါ့โอเคဒါဆိုလို့ရှင်းမိုက်တယ်နော်ဒီ page တင်တာပို့ပေးလို့ရတာတချို့များနေတဲ့ဟာလေးတွေကိုဟဲ့ဒါလိုမျိုးလေးဒါဆိုကြည့်ရမိုက်သွားရင်နော်ဖေးချက်ရဲ့အပေါ်အထိပို့လို့ရပါတယ်။ Okay, that's solution မိုက်သွား။နော်ဒီနေရာဆိုတော့အခုဒီဟာကြီးကိုအခုအရင်ကြီးကြည့်နေတာမျိုးမဟုတ်ပဲね filter ရဲ့သွားပြီးတော့ blur ရဲ့သွားမယ် Gaussian blur မှာ1% out there ဆိုလို့ရှိရင် okay ပါတယ်။ဒါဆိုလို့ရှိရင်အဆင်ပြေသွားတယ်။ okay ဒီအထိတော့အဆင်ပြေနေပြီပေါ့နော်။ပြည့်တဲ့ခါကျတော့ဘာတွေများထပ်လုပ်လို့ရအောင်မလဲဆိုတော့ဘာမှထပ်လုပ်စရာတော့မရှိတော့ပါဘူး။အခုတော့ဒီအထိရောက်ပြီဆိုလို့ရှိရင်အခု layer တွေအများကြီးအတွက်ကြောင့်မလို့အခုအကုန်လုံးယူလိုက်တယ်။ယူပါလို့ရှိရင် control G နဲ့လိုက်တာပေါ့နော်။ဒါကတော့အခုရဲ့ layer တန်ရှင်းပုံစံမှာပဲအရင်ရှုပ်လာတဲ့ခါကျလို့ရှိရင်အဆင်မပြေတော့လေနော်။နောက်ဒီအနောက်ကရှိနေတဲ့ background ကလည်းမလိုအပ်တော့ပါဘူး။
ဆိုတော့တော်တော်အဆင်ပြေသွားတယ်။ပြေသွားတဲ့အခါကျတော့ကိုရောမှာအများကြီးပဲစဉ်းစားစရာတွေတွေးစရာတွေလှုပ်ထားတဲ့ဟာတွေမှာပါနေရလေသိလား။ပါနေတဲ့အခါကျတော့ဟိုကိုရောအစမှပြောခဲ့သလိုမျိုးပဲဟိုဘယ်ရာကို focus လုပ်ရမှမသိတာလေးတွေလည်းဖြစ်တတ်တယ်။အဲ့တော့တစ်ခါတည်းကျလို့ရှိရင်ကိုရောဒီဇိုင်းမှာလည်းလက်ညှိုးထိုးပြလို့ရတဲ့ကိစ္စတွေရှိတယ်ပေါ့နော်။လက်ညှိုးထိုးပြရဲဆိုတော့တစ်ခါတည်းရင်ကိုရောအလူတစ်ယောက်က direction တစ်ခုခုမေးတယ်ပဲထားပါတော့။ဘယ်ဒီနေရာကိုဘယ်ကနေသွားရမလဲဆိုလို့ရှိရင်ကိုရောนี่เสียอะไรဆိုလို့ရှိရင်လက်ညှိုးထိုးပြရလေဟိုနေရာသွားပါဒီနေရာသွားပါဆိုတော့ pointing လုပ်တယ်ပဲ design မှာလည်း point လုပ်လို့ရတာလည်းရှိတယ်အဲ့တော့အကိုတို့ဒီမှာရှိနေတဲ့ဒီအလဲအဟောင်းကြည့်စေခြင်းနဲ့ဆိုလို့ရှိရင်အကိုတို့ vignetting လို့ခေါ်တဲ့အရာလေးတခုပေးလို့ရတယ် vignetting ဆိုတာတို့ဒီပါလဲတက်ပုံတွေပါတယ်မှာဆိုလို့ရှိရင်ဒီဘေးနားမှာမှောင်သွားတဲ့နေရာတွေပေါ့နော်အခုကောလာလေးလုပ်ပြပါမယ်ဆိုတော့ vignetting ကိုအလွယ်ပေးခြင်းနဲ့ဆိုလို့ရှိရင်တော်တော်များများတော့ filter တွေသွားပြီးတော့ဒီပုံကြီးတစ်ခုလုံးပေါင်းပြီးတော့လုပ်တာရှိတယ်အကိုတို့ကပုံတစ်ခုလုံးမပေါင်းဘူးအခုဆိုလို့ရှိရင်အကိုဒီမှာ new layer ခေါ်လိုက်တယ်เนาะခေါ်ပြီးသွားပြီဆိုလို့ရှိရင်အကိုတို့ဒီဘာလဲ edit ထည့်သွားမယ် edit ထဲမှာ fill ဆိုရရှိတယ်เนาะအဲ့ဒီမှာ 50% gray ဆိုပြီးရှိတယ် fill မှာလीအကိုတို့ဒီတခြား color တွေ black တွေ white တွေလည်းရှိတယ်ဆိုတော့ black ဆိုတာ shadow ကိုပြောတာ 50% gray ဆိုတာ mid tone ကိုပြောတာ white ဆိုတာ highlight ကိုပြောတာပေါ့เนาะအကိုတို့က 50% gray ယူအောင်မှာ color code ကကျတော့ A0 တချို့မမှတ်နိုင်မှာဆိုလို့အကိုဒီကနေသွားပေးလိုက်တာပေါ့เนาะand blending mode မှာတချို့တွေတခါတည်းနဲ့ soft light ဖြစ်နေတယ်ရှိကောင်းရှိလိမ့်မယ်လောလောဆယ်တော့ normal ပဲထားလိုက်ကိုပြကြတော့เนาะ opacity တရားဒီ preserve တွေဘာတွေထားလိုက်တော့မလုံးနဲ့ okay နေလိုက်ဒါဆိုလို့ရှိရင်မိခိုးရောင်ကြီးကြလာပြီဆိုတော့အဲ့မိခိုးရောင်ဒီ blending mode မှာကိုရောကဒီမှာထားပါတော့ darken node မှာ deploy လုပ်ပါတော့ညာတော့ဆိုတာအကိအမြန်ပုံကြီးတစ်ခုမှာဖြူပါနေဆိုလို့ရှိရင်ပျောက်တယ် lighten node screen တို့ဘာတော့ညာတော့ဆိုတာပုံကြီးတစ်ခုမှာအမဲပါနေပျောက်တယ်ကိုရောမီးတွေဘာတွေကိုလုတ်ခဲတာ screen နဲ့လုတ်ခဲတာလीအမဲပါနေဟာတွေကုန်ပျောက်သွား overlay တို့ soft light တို့ကကျတော့ဒီပုံရိပ်တစ်ခုမှာ gray bar နဲ့ hair ဆိုလို့ရှိရင်ပျောက်တယ်ဆိုတော့အကူရောဒီရဲ့ soft light ယူလိုက်တာနဲ့ပျောက်သွားလိမ့်မယ် different no exclusion no ဆိုတာကြတော့ inversion ကိုပြောတာပြောင်းပြန်လန်လိုက်တဲ့ကိစ္စရယ်ပေါ့နော် use and saturation တွေကကြတော့အယောင်နဲ့ပတ်သက်တဲ့ hair ဆိုတော့အကူရောအခုလောလောဆယ် normal ပဲထားမယ်ဒါပေါ်လို့ရှိရင်အဲ့ vignetting အတူလောက်တာကကြတော့အကူရော filter တွေသွားမယ်သွားပေါ်လို့ရှိရင် camera filter တွေသွားရအောင်ပါcamera filter တော့တယောက်နဲ့တယောက်ကတော့ version မတူတဲ့အတွက်ကြောင့်မဟုတ်လို့เนาะ camera version မတူတာတွေရဲ့ photoshop version မတူတာတွေရဲ့ကြောင့်ဒီမှာမြင်နေရတဲ့ appearance ကတူချင်မှတူလိမ့်မယ်เนาะ wall space ကတူချင်မှတူလိမ့်မယ်ဒါပေမဲ့အခုတူတာတခုကတော့ဒီ effect မှာ vignetting ဆိုတဲ့ဟာလေးပါတယ်ပါတဲ့ခါကျလို့ရှင်အခုဒီ vignette ကို minus back ကိုတိုးပေးပါ0ထိเนาะ minus back 100ထိပြောတာ plus ဆိုလို့ရှင်တော့အဖြူကြီးဖြစ်တော့မှာအခုက minus 100ထိသွားတယ်သွားပါလို့ရှင်ကိုတို့ဒီမှာရှိနေတဲ့ mid point ကိုလည်းတူတူပဲ short မယ်and be doing a roundness ကိုအတီတိုင်းပဲထားမယ်ကိုရော round ဘဲပုံစံမဲ့လို့ကျွန်တော်ဒီလိုမျိုးဆို၄တောင်နေပါတယ်ဖြစ်ကုန်မှာဆိုတော့အတီတိုင်းမထားမယ်များွားတယ်အလဲတက်တက်ကိုပြန်ပြီးတော့တိချာမချိန်နေနဲ့ double click နေလဲလို့ရှိရင်ဒါ default position ပြန်ရောက်တယ်เนาะ and be doing another feather ကိုကိုရောတိုးပါတယ်ဒါဆိုလို့ရှိရင်တော်တော်လှလှလေး vignette တစ်ခုရပြီပေါ့เนาะအဲ့အချိန်ကျလို့ရှိရင်တော့ဒီမှာကိုရောတိုးခဲ့တဲ့ဒီအစမှာတိုးခဲ့တဲ့ဟာကိုပြန် short လို့ရတယ်ဒါအလွယ်ဆုံးနည်းလမ်းနဲ့ edit လုပ်တာဆိုတော့ဒီလို vignette တီလောက်တဲ့ခါကျတော့ဒါဒီ gradient လိုမျိုးပဲသွားတာလေအမဲကအဲ့လိုသွားတဲ့ခါကျတော့အနီးကကြည့်လိုက်လို့ရှိရင်ဒီလိုမျိုးအရစ်တွေထားနေတာတွေ့လိမ့်မယ်အခုကတော့တိတ်တော့မသိတာပေါ့เนาะဒီမှာဆိုအရစ်ကလေးတွေဖြစ်နေတယ်တို့လားဆိုတော့ဒီလိုအရစ်တွေကိုဘာနဲ့ဖျောက်လို့ရလဲဆိုတော့ grain နဲ့ဖျောက်လို့ရတယ်ဒါကြောင့်မို့လို့ effect မှာ vignette နဲ့ grain နဲ့ဆိုတော့တွဲပြီးထားတာ grain ကဖျောက်သွားတာတော့မဟုတ်ဘူးအဆက်ဖျောက်လေးထည့်လိုက်တာဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့အရစ်တွေကတိတ်မသိတာတော့ဆိုတဲ့ပုံစံမျိုးဖြစ်တာပေါ့เนาะအခုဒီမှာချဲ့ပြပါမယ်အခုနေကို grain ကိုတင်လိုက်တဲ့ဆိုလို့ရှိရင်ဒီမှာအဆက်ပြောက်တွေဝင်လာတဲ့အတွက်ကြောင့်မလို့ခုနကအရစ်တရဘယ်ကဘာရောက်လို့ရောက်မှမသိဘူးဖြစ်သွားတာပေါ့နော်အမှန်တကယ်တော့အဲ့ grain jar ထဲမှာပျောက်သွားတယ်ဆိုတဲ့ပုံစံမျိုးဖြစ်ပါတယ်ဆိုတော့ grain ကိုကို12လောက်ပေးလိုက်တယ် vignette ကိုတော့ကိုဒီမှာ24ရယ် sorry minus 80ရယ် 24ရယ် 0 ရယ် 80 ရယ် 0 ရယ်ထားလိုက်တာပေါ့နော်ပြီးတော့တော့ okay နေလိုက်ပြီဆိုတော့အကိုရရဲ့ area မှာဒါဆိုပုံရည်ဒီလိုဖြစ်သွားတယ်အကိုရရဲ့ area မှာအလဲတဲ့မှာ gray တွေရှိတယ် 50% gray တွေ and ကျန်တဲ့ဟာတွေကအမဲတွေပေါ့နော်ဆိုတော့ soft light ပြောင်းလိုက်လို့ရှိရင် 50% gray တွေပျောက်သွားပြီးတော့အမဲတွေကတော့ကျန်တော့ကျန်နေလိမ့်မယ်အနေနဲ့အဲ့တော့အခုကိုယ်ကမှ normal ကနေ soft light ပြောင်းလိုက်တယ်ဒါဆိုလို့ရှိရင်တော့ဒီပုံရိပ်ဒီ vignette လေးပါတဲ့အတွက်ကြောင့်မလို့မပါဘူးဆိုလို့ရှိရင်ဒီလိုပါရဲဆိုဒီလိုဆိုတော့ဒီနေရာကိုပဲကြည့်ပါဆိုပြီးတော့ဟို focus point လေးတစ်ခုပေးလိုက်တယ်ဆိုတဲ့ပုံစံမျိုးဖြစ်သွားတာပေါ့နော်ဒါဆိုလို့ရှိရင်သိမ့်မိုက်သွားပါအထီးရမယ်လို့တော့ကိုမျောလက်မှာတယ်ကိုလည်းအတန်နေဝင်ပြီးတော့လေချောင်းနေနာလာပြီပေါ့နော်အဲဒီထိရောက်သွားပြီဆိုလို့ရှိရင်ဘာမှထက်ထည့်စရာတော့တိတ်တော့အများကြီးတော့မရှိဘူးဒီမှာရှိနေတဲ့ light တွေ light တူတွေပါတယ်ညာကြီးဘာကြောင့်ထည့်ရလာတော့မသိဘူးဆိုတော့အဲ့ထိရောက်သွားပြီဆိုတော့တော်တော်လေးတော့ပြည့်စုံနေတဲ့အနေထားရောက်ပြီပေါ့နော်ရောက်တဲ့အခါကျတော့အမ်အက
กู texture แทบไม่รู้หรอกมั้ยဒီမှာလဲကို black and white နဲ့တစ်ချက်ကြည့်ကြအောင်โอเคဒါလေးတစ်ချက်ချိန်အောင် tone ကိုစာပြီးချိန်ကြရအောင်ပါเนาะမှန်တယ်ဆိုတော့တော့ဒီမှာရှိနေတဲ့ filter တွေက camera raw ကိုတုံးလိုက်လို့ရတယ်အယောင်တွေဘာတွေချိန်ထားတယ်အခုကကျတော့အခု menu အကုန်ပြချင်တာပေါ့เนาะတော့ဒီ project တစ်ခုနဲ့နေမယ်အเจ้าညာကြီးတော်တော်များများနားလည်သွားတာကိုလိုချင်တဲ့အတွက်ကြောင့်မလို့အကြိုက်လုတ်ပြနေတာပေါ့เนาะဆိုတော့ဒီမှာအခု black and white ကို on လိုက်တဲ့ခါကြလို့ရှင်အခုတို့ရဲ့ tone မှာအလင်းဆုံးအစိတ်ပိုင်းနေမြင်ရလိမ့်မယ်အခုတို့အစမှကြည့်ခဲ့တယ်လို့ပဲအခုဆိုလို့ရှိရင်ဒီမှာဒီ area ဆိုလို့ရှိရင်တအားလင်းနေလीဆိုတော့ဒီဟာအရင်ဆုံးမြင်မဲ့အကြောင်းအရာဖြစ်သွားပြီ and now ဒီနေရာလေးတွေပေါ့နော်ဒီ effect တွေမြင်ရမယ်ပြီးတော့ဒီနေရာတွေမြင်ရမယ်ဒီနေရာတွေမြင်ရမယ်သူအရန်ပြောင်းနေတယ်ဟုတ်လားသူအရန်ပြောင်းနေတယ်ဆိုတော့အဲ့ဟာတွေကို group ပြန်တင်ဖို့လိုတယ်အဲ့တော့အလွယ်ဆုံးနီလန်းနဲ့တင်ကြတာပေါ့နော်တင်မယ်ဆိုလို့ရှိရင်အရင်ဦးဆုံးအကိုလက်ဆူတူယူရဲ L and ပြီးတော့လို့ရှိရင် feather မှာ6လောက်ထားလိုက်ဒါမှမဟုတ်လို့ရှိရင်လည်း8လောက်ထားလိုက်လို့ရတယ်နော်။ဘာကြောင့် feather 8ထားခိုင်းရလဲဆိုတော့အခုနေအကိုဒီမှာလက်ဆူတူနဲ့ဒီလို selection လုပ်လိုက်တယ်။ Q နဲ့ကြည့်တဲ့ခါကျလို့ရှိရင်ဒီမှာ feather လေးတွေပါနေတွေ့ရလိမ့်မယ်။ပုံမှန်လက်ဆူအကျတော့0ဖြစ်တဲ့အတွက်ကြောင့်မလို့အကိအများဒီလို selection လုပ်လိုက်တယ် Q နဲ့လိုက်တဲ့ခါကျလို့ရှိရင်ဒီမှာ feather မမြင်ရတဲ့အနေထားတွေဖြစ်တာ哦။အဲ့တော့ feather 8လောက်လည်းရတယ်10လောက်လည်းရတယ်နော်။8လောက်ပေးလိုက်တယ်ပြီးပွားလို့ရှိရင်အကိုဒီနေရာကနေစပြီးတော့ဒီလိုကောင်မလေးရဲ့မျက်နှာကိုအတိအကျမလုံတော့ဒီတိုင်းပဲကိုပြတဲ့လိုမျိုးလေးပဲလုပ်လိုက်ရပါပြီဒီလောက်ဆိုအဆင်ပြေသွားပြီဆိုတော့လိုပုံစံရပြီဆိုလို့ရှိရင်အခုတော့ဒီမှာ layer ဒီ vignette ခါကိုရွေးလိုက်ပေါ့နော်ရွေးပါလို့ရှိရင်ကိုဒီမှာ adjustment layer လာတယ် level ယူတယ်ယူပါလို့ရှိရင်ကိုတို့ဒီလိုမျိုးလုပ်တဲ့ခါကြလို့ရှိရင်တို့လားselection ပေးလိုက်ပြီးတော့လောက်တာဖြစ်တဲ့အတွက်ကြောင့်မလို့တခါရဲကိုတို့ဖြတ်ပြီးသားရတာပေါ့နော်အဲ့နေရာ area ကိုပဲကွက်ပြီးတော့ပေးရဲဆိုတဲ့ပုံစံမျိုးဖြစ်တယ်ဆိုတော့ဒီတစ်ခါကတော့ output level ကိုမတုံးပါအောင်နော် output level ကအလို flat ကြီးတွေတွားတာခေါ်တာပေါ့ဒီမှာရှိနေတဲ့ tone ကိုပဲတုံးမှာကိုတို့ဒီအကွက်တုံးကွက်ဆိုတော့ဒီမှာရှိတဲ့ histogram ကိုအခုနည်းနည်းတိုးတယ်ဒါဆိုကောင်မလေးမျက်နှာလင်းလာပြီဆိုတော့လင်းတဲ့ level ကြည့်ရအောင်ကိုတို့အဝေးရနေ highlight ကိုလည်းတိုးပေးတယ်ဒါဆိုလင်းလာပြီဟဲ့ mid tone လေးနည်းနည်းပြန်လျှော်တယ် highlight တိုးတယ်ဒီမှာရှိနေတဲ့နော်ဒီဟာဒီ shadow လေးတွေလည်းပြန်တင်တာပေါ့အိုကေဒီလိုမျိုးဖြစ်သွားပြီဒါဆိုလို့ရှိရင်မျက်လုံးဖွင့်ပိတ်လို့ကြည့်အောင်မျက်လုံးပိတ်ကြည့်တယ်ဟုတ်လားလုံးဝမှုံကုန်နေတဲ့နေရာနေအခုမျက်လုံးဖွင့်ချက်လိုက်တဲ့ခါကျတော့လင်းသွားတဲ့ဆိုတဲ့ပုံစံဖြစ်တယ်အဲ့တော့ black and white ကိုပြန်ပိတ်ပြီဒါဆိုမိုက်သွားရတယ်လားကောင်မလေးမျက်နှာလည်းပွင့်လာပြီတော်တော်လေးကြည့်လို့လှနေပြီနော်အဲ့တော့ဒီမှာအတူတူပဲဒီ vignette ကအခုလုံးလုံးရခက်လိမ့်မယ်အဲ့အတွက်ကြောင့်မို့လို့ layer lock လေးချရအောင်အဲ့တော့ပြန်ပြီးတော့ layer ကြီးပြန်ကြည့်ကြပါဆိုဒီချိန်ရောက်လို့ရှင်เนาะဒီတိတော်တော်လေးလုံနိုင်တယ်ဆိုလို့ရှင်တော်တော်ကျွမ်းကျွမ်းချင်ချင်လုံနိုင်တယ်လို့ပဲပြောပြရစီဆိုတော့ဒီအနေထားလောက်မှာပဲတော်ပြီးရက်တော်မယ်ပေါ့เนาะကြိုက်သွားပြီဆိုလို့ရှင်လည်းသဘောပါဒီကောင်သဘောမချောက်ပြင်နေတယ်เนาะဒီနေရာအစိမ်းကအဲ့တော့အခုဒီဟောင်းမရမကတော့ပြင်ချင်တာပေါ့เนาะဘာလို့ဆိုတော့အရန်အနောက်ရှက်ပြေးတယ်ကွာကြည့်ရတဲ့လူရဲ့ mood ကိုလေအဲ့တော့အခုလုတ်ချင်တာက control unit ကိုတော့နှိပ်ကြည့်ပွားရည်နော်အဲ့ကော green ကိုရွေတယ်ရွေးပွားလို့ရှင်ရွေတယ်နှိပ်ငယ်ပြောင်းတယ် okay control unit ကိကအောင်နော် control unit နှိပ်တယ်နှိပ်ပွားလို့ရှင်အခု green ကိုရွေတာပေါ့နော်ဒီ green ကအရင်စိမ့်အောင်ပြောင်းချင်တာဆိုတော့ဒီမှာ hue shape slider ကိုရွေတဲ့အခါကျလို့ရှင်တဖြည်းဖြည်းနဲ့ပွားရဲပဲတန်သွားပြီပေါ့နော်တန်သွားတဲ့ခါကျလို့ရှိရင်အခု saturation ကိုပဲထပ်လျှော်ရဲအစိမ်းကိုလေလုံးဝမပါစေချင်တဲ့အတွက်ကြောင့်မလို့နော် saturation ကို minus like yeah 90.98 လောက်ဒီလျှော်လိုက်တာပေါ့ဒါဆိုလို့ရှိရင်အစိမ်းမပါတော့အဲ့တော့ preview on off လုပ်ကြည့်အောင်အဲ့တော့အကြောင်းအပြင်ကိုတို့ဒုက္ခပေးမယ့်အကြောင်းမရှိတော့ဘူးနော်ဒါဆို okay နေလိုက်ပြီအစမိုက်သွားပြီအဲ့တော့ကိုတို့ဒီမှာ media ကိုလည်းတစ်ချက်ပွင့်ပေးလုပ်ကြည့်အောင်မိမပါလဲလာရနော်ဒီလိုမျိုးလေးလဲဆိုတော့ကိုနှစ်သက်တလို့ထားပါဗျာအမီးကိုလည်းကိုထပ်ပြီးတော့အာနည်းနည်းလေးထပ်လျှော်ရတယ်လို့မျိုးနော်တိုင်းလည်းကောင်းပါတယ်ထားလိုက်ပါတော့အရင်နေများနေပြီဆိုတော့black and white ကိုပြန်ဖွင့်ပြီးတော့အကိုဒီနားလေးတစ်ချက်တော့သဘောမကျတာရှိတယ်လားဒီနားမှာဒီ texture တွေတိတ်မပွင့်တော့လေအဲ့နေရာကြီးမှောင်နေတယ်ဒီနေရာကြီးလည်းမှောင်နေမပြန်ဖွင့်ချင်လည်းဒီတိုင်းပဲတအားကြီးမှောင်နေတော့เนาะဆိုတော့အဲ့လားလေးပြန်ဖွင့်ချင်အောင်ဒါလေးကမလိုတော့မလိုပါဘူးဒါပေမဲ့လောက်တောင်းအောင်လို့ဒါကတော့ကောင်မလေးမျက်နှာကတော့ဒါ overall လောက်တဲ့ပုံစံခေါ်တာပေါ့နော်အားလုံးပြီးသွားတဲ့အချိန်မှလောက်လိုက်တာဆိုတော့ပြဿနာမရှိဘူးကွာဒါပေမဲ့ဒီအနောက်က texture တွေပေါ်နေတယ်ဆိုလို့ရှိရင်တော့
ไอ้ image น่าตัวไปหลุดอ่ะปุ๊บวิสินพี่เลยไอ้เหรอกูไอ้ image น่าตัวเลยดีกว่าเนาะ image น่าตัวเลยตัวว่าละชิ้น less to อยู่เลย you want ไอ้ area น่าก็หลุมอยู่เลยไว้เลยได้ผิดตัวบ่ไว้ว่าละชิ้น adjustment layer level ไอ้มากูเต็นน่ะบ่เนาะ level เอ้มาป่วนล่ะไปตุล่ะเนาะยังอีโดไม่ลงนะพ่อเนาะดีแล้วๆสุอย่าบ่ไปနိုင်ငံလောက်ဆိုရပြီဆိုတော့တချို့ texture တွေကအမဲနဲ့မပြောက်စင်းနဲ့အဲ့လိုမျိုးလေးပြန်ခေါ်ဖို့လိုတယ်ရပြီပြီးတော့တော့ eraser နဲ့ဖြတ်မှာပေါ့နော်တချို့နေရာတွေများနေတယ်ထင်တဲ့နေရာတွေကို eraser နဲ့ပြန်လျှော့တယ်နည်းနေတယ်ထင်တဲ့နေရာတွေကိုပြန်ပြီးတော့ခေါ်လို့ရတယ်ဥမာဒီဘက်ချမ်းနေဒီနောက်လေးတွေပေါ့โอเคဒါဆိုလို့ရှိရင်တော်တော်မိုင်းနေပြီဟုတ်ပြီဆိုတော့ဒီထိရောက်သွားပြီဆိုလို့ရှိရင်တော့ကိုတို့ဒီပါလဲတစ်ခုလောက်ထည့်အောင်ပါဘာထည့်မလဲဆိုလို့ရှိရင်ကိုတို့ဒီ texture တွေစပြီးထည့်တဲ့အချိန်ရောက်ပြီပေါ့နော်အဲ့တော့ကိုဒီ group ထဲကိုကိုဒီမှာရှိနေတဲ့ vignette ကို lighting ချိန်ထားတာကိုအခုပြစ်ထည့်လိုက်ပါပြီနော်ဆိုတော့ဒီမှာ group တစ်ခုပဲရှိနေတော့မှာဘာကြောင့်လဲဆိုတော့အခု texture ထည့်တဲ့ခါကျလို့ရှိရင်ကြည့်ရတာအရင်ရှုပ်နေမှာဆိုတော့เนาะဒါဆိုကိုတို့ဒီစင်ထိလိုက်တဲ့တော့တော်တော်လေးလှအောင်လုပ်ပေးပါအခုကြည့်ကောင်းအောင်လုပ်ပေးပါကိုနဲ့တူအောင်လည်းလုပ်ပေးပါเนาะနောက်ပါကိုနဲ့ကိုပြန်ပြီးတော့ design တွေပါလောက်တဲ့ခါကျတော့မှာကိုနဲ့တက်တဲ့ design လုပ်ပေါ့ဆိုတော့ဒီထိရောက်ပြီဆိုလို့ရှိရင်အခု texture အတွက်ကိုဒီမှာပုံတွေရှိတာပေါ့เนาะအများကြီးအဲ့ဒီမှာအရင်ဆုံးအခု dirty texture နေဆိုင်အောင်ပါအကောင်အကို right click open with photoshop လောက်တယ် control a control c ညဒီမှာလာပြီး control v လောက်တာပေါ့နော်အကိုကအကိမ်းမြန်ကိုက grunge တွေဘာတွေမှာခြိုက်တော့ပေါ့နော်အဲ့ဒီ look မျိုးမလို့ခြင်းဘူးဆိုလို့ရှိရင်တော့ရတယ်မပြောင်းမနဲ့ဒီတိုင်းပဲထားလိုက်တော့ပေါ့နော်ဒီနေရာထားနေတယ်အဆင်ပြေနေပြီ grunge texture တွေခြိုက်တယ်ဆိုလို့ရှိရင်တော့ဒါကြီးထဲပေါ့အကိုကဆောရီးရဲ့ဒီ direction ကcrunch လုပ်မယ်လို့ပြောရတာ哦ဆိုတော့အဲ့ direction တိုင်းသွားတာပဲကောင်းတယ်เนาะအလုပ်လုပ်တဲ့ခါကျလို့ရှင်အဲ့ direction တကူအောက်မှာအဲ့ပုံစံအဝဲပြီးသွားအောင်လုပ်တာအဆင်ပြေတယ်ဆိုတော့ crunch ကသေးနေတယ် texture သေးနေတော့ကိုချဲ့လိုက်တယ် internet တယ်ဆိုတော့ဒီလိုပုံစံဖြစ်တယ်ဗောနော်ဒီလိုပုံစံရတော့အဆင်မပြေဘူးလေအဲ့အတွက်ကြောင့်မလို့အခုဒီမှာ layer ရဲ့ blending option ကိုအခု soft light ပြောင်းတယ်ဆိုတော့ဒါတွေကတော့လောက်ကရလွယ်ပါတယ် crunch တွေအများသောအဖြစ်အဲ့လို soft light နဲ့သွားတာတွေကပို့ပြီးမိုက်တယ်အပြင်ကနောက်ထပ်တစ်ခုထပ်ပွင့်အောင် dust နော် dust လည်းပွင့်မယ် and likely လည်းပွင့်မယ် likely ကတော့ရင်တို့ရင် film kit တောင်းပါလေအဲ့လိုမျိုးဒီ film တွေဘာတွေကအလင်းဝင်သွားတဲ့ခေါ်တာပေါ့နော်အလင်းထိသွားတဲ့ solution ဒီလို leak တွေဖြစ်တာပေါ့အဲ့လိုမျိုးလင်းသွားတဲ့နေရာတွေဆိုရင်တို့ film တွေလို့ high for နဲ့ဆေးတာတွေအဲ့ kit တွေတော့ဆိုလို့ရှိရင်အဲ့လိုမျိုး dark room နဲ့မှဆေးတာတွေလောက်ပါတယ်ဆိုတော့အဲ့ကောင်ထည့်တယ်အပြင်ကတော့ကျတော့အကုန်soft light ပြောင်းလို့အဆင်မပြေဘူးအဲ့တော့အခု lighten နဲ့သွားရင်အဆင်ပြေလောက်တယ်ဒလား lighten ဆိုလို့ရှိရင်ကြည့်ရတာတကယ်ကိုစပြီးတော့ပုံစံမိုက်လာပြီပေါ့နော်ဒါပေမဲ့အခုအဲ့ light click လေးကိုလည်းလိုချင်တယ် light click ဆိုတာတော့မှ lens ထိနေတဲ့ဟာလေးတွေပေါ့အဲ့ဒါမျိုးလေးတွေဒါမျိုးလေးတွေမိုက်တယ်ဆိုတော့တချို့ဘာလဲ VSC ကို filter တွေမလားမသိပါဘူးဒီလိုမျိုးပါရိုက်တွေ့ဘူးတယ်ဒီကတော့ manually လောက်တာပေါ့နော် okay ဒီလိုမျိုးလေးထားတာပေါ့နော်ဒါဆိုလို့ရှိရင် like click လဲပါလာပြီကြည့်ရလဲအဆင်ပြေနေပြီပုံကြီးတော့မပြတ်စင်နေပေါ့နော်အနေငယ်လေးထိနေရပြီပြီးတော့နောက်တစ်ခုကကြတော့ old paper texture ဆိုတာလေးတွေ့တယ်အဲ့မှာ open the width adobe photoshop လောက်မယ် control a control c control v ဒီမှာကျတော့ဒီလိုမျိုးဖြစ်နေတာ control d right click rotate 90 degree clockwise လောက်တယ် enter နေတယ်အဲ့ဒီကောင်ကိုအခု soft light ကြရအောင်soft light ရအဆင်မပြေပြောင်းနော်ဆိုတော့ဒီ effect တွေကတော့ကိုယ်တိုင်လိုမျိုး light ကြည့်နေမှာပဲအဆင်ပြေမှာပါတယ်လားဆိုတော့ဒီတောင်းအောင်မိုက်တယ်နော်ဆိုတော့ soft light လောလောဆယ်ပေးလိုက်ကွာရှုပ်တယ်နော် soft light အပြီးတော့လို့ရှင်တော့ကို opacity ကို50လောက် short ချတော့မလို့ရှင်30လောက်ထိ short ချလိုက်အောင်နော်ဒီ dirty texture လေးပါကျော်အကူရော texture တွေပါလားမပါလားသူက effect ဖြစ်လားမဖြစ်လားအကူကြည့်လို့ရတယ်ကွာတလားဒီ old paper texture ဘာကြောင့်ကိုထည့်တယ်လဲဆိုတော့လေပုံရိပ်တစ်ခုလုံးသူကအဲ့လိုမျိုးဝါချင်းချင်းပုံစံမျိုးဖြစ်သွားတယ်ကွာတလားဒါကိုကျန်တာတွေဖြောက်လိုက်မယ်နော် old paper texture ကိုဒီမှာထားလိုက်အခုဒီမှာပိတ်လိုက်မယ်ကျလားနော်မတူဘူးနော်တလားပုံရိပ်တစ်ခုလုံးအဲ့လိုမျို
blend လုပ်သွားတယ်ဆိုတဲ့ပုံစံမျိုးဖြစ်တယ်ဆိုတော့အလားတည်းကဒီ effect မှာလည်းပေးလို့ရပါတယ် photo filter ဘာလို့လဲဒါပေမဲ့ op paper texture ကျတော့ဒီ texture တွေပါပါတဲ့ခါကျတော့ကြည့်ရတာပုံစံပြေတယ်အဲ့တော့အခု opacity ကို40တော့မဟုတ်50 40လောက်ပဲပေးတာအဆင်ပြေပါတယ်เนาะပြီးတော့လို့ရှိရင် soft light ပြောင်းတယ် blending mode ကိုပြီးတော့တော့အခုနောက်ထပ်တစ်ခုကဒီ data texture ကိုသူ့ပုံမှာတင်တယ် and likely ကိုကျတော့ဒီပုံမှာထားတာပေါ့เนาะဒါလိုမျိုးဖြစ်သွားရင်ဆိုတော့တဖြည်းဖြည်းနဲ့ပုံရိပ်ကဖွယ်လာတာပေါ့နော်အဲ့လိုဖွယ်လေးဖြစ်လာတဲ့အခါကျတော့ကြည့်ရတော့အဆင်ပြေ။ပြီးတော့နောက်ထပ်တစ်ခုထပ်ပြီးတော့ဖွင့်အောင်ပါ။ဘာလဲဆိုတော့ half tone pattern ပေါ့နော်ဒီ grunge တွေပဲလုပ်လို့ရှိရင် half tone ကမပါမှာဖြစ်ပဲဆိုတော့အခုဒီ half tone pattern ကို right click open with adobe photoshop ပေါ့နော်။ဆိုတော့အရာအားလုံးတော့ light ထည့်ရမှာမဟုတ်ဘူးပေါ့နော်။အခုကသင်ပေးရတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့လေ။အခုဓာတ်ရိုက်ထည့်လို့ရတယ်ဆိုတော့ပြတာကတော့အကုန်လုံးထည့်ပြတာပေါ့။ဆိုတော့ half tone pattern လဲကို rotate 90 degree လောက်လိုက်တယ်အပြီးတော့ alternate တယ် half tone မှာကျတော့အခု soft light ဆိုလို့ရှိရင်လဲသူက texture တစ်ခုအရလိုမျိုးကြီးဖြစ်နေမှာသူက gray ကိုပဲဖျောက်တာဆိုတော့လေဒီမှာ half tone မှာကျတော့အဖြူအမဲရောက်ပါတယ်ဆိုတော့အဲ့နှစ်ခုစလုံးကိုယူတယ်ဒါပေမဲ့ကိုတို့က opacity ကို short လို့ရတယ် like 30လောက်ပဲထားတာမျိုးပဲဖြစ်ဖြစ်20လောက်ပဲထားတာမျိုးပဲဖြစ်ဖြစ်ပေါ့နော်ဆိုတော့ half tone ပါလိုက်ပြီးဆိုတော့ပုံရိပ်တစ်ခုအရန်ကြီးကောင်းသွားတယ်ပေါ့တလားအကိုကသဘောကျတယ် half tone ပါတဲ့ဟာမကြီးစီအရာအလုံးမှာအဲ့လိုမျိုးတွေဖြစ်ကုန်တာဆိုတော့အထားကြရပဲပြောမှာပေါ့နော်ဆိုရိုက်အထိရောက်ပြီဆိုလို့ရှင်အကိုထပ်ပြီးတော့နောက်ထပ်ရှိရှိသမီးဟာရီကုန်လိုက်ပေါ့နော်ပေါ့နော် open the way noise texture open with adobe photoshop control a control c or noise data ပြီးတော့လို့ရှင်ဒီဘက်မှာလာပြီး control v လောက်တာပေါ့နော်တင်းနေတဲ့အတွက်ကြောင့်မလို့အကိုချဲလိုက်ပါတယ် and ပြီးတော့ရတော့ဒီကောင် gray color ဖြစ်တဲ့အတွက်ကြောင့်မလို့ soft light လေးတစ်ချက်ပြောင်းကြည့်အောင်ကျော် gray ပဲ gray စမဟုတ်ဘူးဒါကြောင့်မလို့ lens နဲ့အတိတာဆိုတာမျက်လုံးဖွင့်ပေးလို့လို့ရှင်အဲ့တော့အခုတို့ဒီမှာဘာလုပ်လို့ရလဲဆိုတော့ control l ဒီမှာ histogram ကိုကြည့်အောင် gray စဖြစ်ချင်တယ်ဆိုလို့ရှင်ဒီမှာရှိနေတဲ့ histogram မှာတောင်ကြီးမြင်နေရလိမ့်မယ်တောင်တော့မဟုတ်ပါဘူး wave ပေါ့နော်အဲ့ wave ကအခုဒီ mid tone ကိုအဲ့ wave ရဲ့အလေကိုပို့လိုက်လို့ရှင်ဒါ 50% gray ဖြစ်သွားတာဒါတော့ trick လေးပေါ့နော်ဖြေလားဒါဆိုလို့ရှင် okay နေလိုက်ခုနလိုမျိုးဖြစ်တော့တော့လားနော် linear ရပါတယ်ဆိုတော့ gray တည်ကြရတာဒါဆိုလို့ရှိရင် might or might နေပြီ half tone ကများတော့များနေတယ်အဲ့ဒီတော့အကို10လောက်ပဲထားကြအောင် okay 10လောက်ဆုံးမိုက်သွား okay ဒီအထိရောက်ပြီဆိုလို့ရှိရင်ထပ်ပြီးတော့ကြည့်ချပါစို့ဘာရှိအောင်လဲဆိုတော့ dirty texture လည်းပြီးသွားပြီဒါမှ dust ဆိုတဲ့ဟာလေးရှိတယ်အဲ့ dust ကိုလည်းအကို open the with adobe photoshop လုပ်တယ်control a control c ပြီးတော့လို့ရှင် control v လောက်ပါတယ်ဒါလေးလည်းမိုက်ပါတယ်အဆက်ပြောက်တယ်ဆိုတော့ဒီလောက်ကြီးတော့မထားဘူးပေါ့နော်အခုတော့ဒီမှာ soft light ပြောင်းလိုက်ရအောင် okay အဲ့ဒီနေရာမှာဒီ dust ကိုထည့်လိုက်တဲ့ခါကျလို့ရှင်တစ်ချက်သတိထားမှာဒီကောင်မလေးမျက်နှာမှာထိသလားအဲ့လားလေးတစ်ချက်တော့သတိထားမှာเนาะအဲ့တော့အခုတော့ဒီ dust ကို layer mask ခံမယ် eraser ကောင်မလေးမျက်နှာနာတော့အခုတော့အနေငယ်ဖြတ်ပေးတာလိုက်ဒါဆိုလို့ရှင်ဒါကောင်မလေးကိုမထိတော့ဘူးအဲ့လိုမျိုးလေးလောက်ပေါ့နော်အပင်တော့တက်ရှာရအောင်မှာပါရှိသေးတယ်ဘာမှရှိတော့အော်ဒီကောင်ရှိသေးတယ် vintage တဲ့ okay vintage ကိုလည်းကိုတို့ယူမယ် control a control c ဒီဘက်ကိုလာ control v ဒီကောင်ကကျတော့အဖြူပြောင်းချင်တာဖြစ်တဲ့အတွက်ကြောင့်မလို့ blending mode ကို multiply လုပ်လိုက်လို့ရှင်အဖြူပြောင်းသွားပြီပေါ့နော်ဒါတော့ဒီလို border လေးဖြစ်နေအောင်လုပ်လိုက်တာကောင်းပါတန်နေတာပေါ့နော်ကြတော်တော်တော့ဟို crunchy ဖြစ်နေပြီပေါ့နော် crunchy look ဖြစ်နေပြီဆိုတော့ multiply လုပ်တယ် opacity ကို show မှာပဲရမယ်ဒီကောင်ကြီးကအားချမ်းလုံးနေဆိုတော့အဲဒီလိုမျိုးဖြစ်သွားပြီနော်ပြီးတော့ဘာရှိအောင်လဲဘာမှမရှိတော့ထည့်ပြစရာအော်ဒီကောင်နေရှိသေးတယ် texture တွေပါနေညာဒါအဲဒီထည့်ရင်တော့တော်တော်စူးစူး UI ဖြစ်သွားလိမ့်မယ်နော် internet တယ် soft light တွေကျတားရမထဲပါနေတော့เนาะအရင်လွန်နေပါပြီအခုထည့်ပြနေတာဆိုတော့ဒီမှာစပြီးတော့ပြန် check လို့ပေါ့เนาะကိုယ့်ရဲ့အတော်ကဒါတွေထည့်လိုက်လို့လှသွားသလားမလှအောင်လားဆိုတော့ဒီပုံတွေတပုံချင်းစီကိုတော့ဖွင့်ပိတ်လုပ်ပြီးတော့ check လို့ရတယ်ကွာတိလားဆိုတော့အကိုကကျတော့လုတ်ပြရတယ်သူဖြစ်တဲ့အတွက်ကြောင့်မလို့အခုအကုန်လုံးလိုက်ထည့်ပြရတယ်ကိုနှစ်သက်တဲ့ဟာလေးပဲထားလိုက်ရတယ်မထည့်ခြင်းလည်းရတယ်เนาะအခုဆိုအခုဒီမှာဒီနှစ်ခုကြိုက်တယ် okay အဲ့ဒီတစ်ခုကြိုက်တယ်ဒါပေမဲ့ဒီအနီရလေးခုနကတော့လာတယ်ကိုကတော့အနောက်ရှက်ပေးနေတယ်လို့ပဲခံစားရတယ်ဆိုတော့ဒီလောက်လောက်လေးပဲကောင်းမှန်းတယ်တရယ်နော်ရုပ်ဖြည့်စင်ပြည့်ကြီးဖြစ်နေမှာဆိုတော့အခုဒီလောက်လောက်ပဲထားရတယ် and
half ตรงประเด็นก็เราใจเด้สังเกตเราทายเอาโอเปสติโอเนาะยังพิจารณาเช่นดับไปเลยดับเลยตัวจ่ายเลยเนาะดับ noise dust เลยฮะเลยพิจารณาเช่นกูทายยาเราติดแต่ผมไม่เจ้าไอ้เรากูทายไม่เท่าส่วนอารมณ์อยู่ลีรีพยามีเราอาจจะเลวๆยาเราเนาะกูกูเหยียดอารมณ์กูล่าลาบุยยาก็กูจีมาไว้เส้นพิมายพิจารณาดี noise ก็เราใจกูใจเด้เราสุดรอไม่ได้ส่วนไอ้เชิงยาวเราเชื่อกูเย่ดีอาร์ดวอกเย่เอฟเฟกต์อะไรปงจะเปลี่ยนอะไรชีเรกว่าเดิมละที่เชิงยาวเราเชื่อเดี๋ยวมาที่เพจจะเดียร์ชีลูกเก่าเองละมึงเก่าเราได้เปลี่ยนชีบอ่ะเนาะไอ้เรากูเดี๋ยวมาที่หายที่คุณลองช่วยเด็กเท็กซ์ชาร์จช่วยเด็กคอนโทรลจีได้เราเท็กซ์ชาร์บอ่ะเนาะไอ้กรุ๊ปกูเท็กซ์ชาร์จสูบเรนไม่ไปละเดี๋ยวมาไม่ลงเพื่อนไปเลยจีเดี๋ยวละเว้ยเท็กซ์ชาร์จเย่ปงจะมีอะไรไหมส่วนปารีมาโป้เลยปารีโป้เลยที่ชอบเปลี่ยนชีบอ่ะเนาะอาร์ดโรลี่เราคงพอไหวโอเคสวัสดีที่อยากไปสโลชินอะโกนอกจากตะคูเราแท้จริงนะบาเลสรอบดิมาชินนี่แหละโอเคดิติอิมยายไม่เข้าได้หาบ่เนาะนัมเบอร์4อยู่ก็อยู่ไล่ได้คอนโทรลคอนโทรลซีดิบาลาไปคอนโทรลวีเราได้เอ็มพีตัวอันพลันเดโมกูสกรีนจะเอาอะไรแต่ว่าเนาะเฮ้ยเดี๋ยวมีโอลี่ดิสำหรับเป็นยาท้าจริงเลยสำหรับกูดีที่เพจที่เพจของกูให้เช่นอะไรดีล่ะไอ้ของเต็มมาแล้วที่กางเปล่าเนาะที่กางน้ำมาแล้วทุกคู่อายุพี่ต่อแม่ยาลิทุกคู่เทไลท์ได้สูงเช่นไม่ตัวเองสุดาโอเคที่ลาลาบเนาะกูชื่อมาပြောแกตะหลุမျိုးပဲ less to do เนี่ยတခြားနေရာတွေရွှေ့လို့ရတယ်ပိုခတ်တယ်ဟုတ်เนาะဒီလိုမျိုးလေး Okay Okay ရှိရတော့ solution တော့တော်တော်လေးပြည့်စုံနေပါပြီဆိုတော့အခုထည့်ကျင်တာတစ်ခုလေးပဲရှိတော့တယ်ဆိုတော့တိခတ်ပြီးတော့ကြည့်ပြပါအောင်ဒီမှာအခုဒီပါလဲဖဲချက်တွေကိုယူလာတယ်ယူလာပါလို့ရှိရင်ဒီမှာရှိနေတဲ့ဒီ queen ဆိုတဲ့ဟာလေးပေါ့နော်အဲ့အဲ့ဟာလေးကိုကိုလိုချင်တယ် control c selection ပေးပါလို့ရှိရင် control c and ပြီးတော့ antibug ကိုလာတယ် control v လောက်တယ်ဆိုတော့ဒီနေရာမှာထားမယ်အဲဒါပေမဲ့အခုဒီလိုပုံစံရတော့မကြိုက်ဘူးနော်အဲ့အတွက်ကြောင့်မလို့ control i ကိုနှိပ်တယ်နှိပ်လိုက်တဲ့အခါကျလို့ရှိရင်ဒီလိုအဖြူမဲ့ဖြစ်သွားတယ်ဒါပေမဲ့အဖြူအစ်မဟုတ်တဲ့အတွက်ကြောင့်မလို့အခု control l ကိုနှိပ်တယ်ဒီမှာလည်းတူတူပဲ histogram ကဒီ highlight ကိုဒီအတုံးရဲ့အကျော်ပို့လိုက်တယ်ဆိုလို့ရှိရင်အဖြူဆက်ရသွားပြီเนาะအဲ့နေရာမှာကြီးမရှိတော့ဘူးပေါ့ okay နေလိုက်ပြီ mp3 တော့အခု blending mode ကို screen ပြောင်းတဲ့ခါကျလို့ရှိရင်အားဒီလိုပုံစံလေးရတယ်ရတဲ့ခါကျရင် size ကတော့မကြိုက်ဘူးပေါ့เนาะနည်းနည်းလေးကြီးကြီးလေးဆိုလို့ရှိရင်ပို့ပြီးအဆင်ပြေတဲ့အတွက်ကြောင့်မို့အခုကြီးပေးလိုက်တယ် and ဒီလို queen ဖြစ်နေတယ်ဆိုတော့ဒီမှာလည်းတူတူပဲနည်းနည်းလေးဟွာလေးရှိသေးတယ်တော်လား၄တောင်လေးရှိသေးတယ်အဖြူရိတ်လေးရှိနေတယ်တော်အခုထပ်ပြီးတော့ hand တင်လိုက်တယ်အဲ့ဒီမှာလည်းဒီလိုပဲဒီဘက်ကဟာကိုရှော့လိုက်တယ်ဆိုလို့ရှင်ဒီအတုံးနဲ့တုံးနဲ့လွတ်သွားတဲ့အချိန်ကြလို့ရှင်ဒီ histogram က line နေနဲ့လွတ်သွားတဲ့အချိန်ဆိုလို့ရှင်ဒါသေးကြပါ යි ဒါအမဲရလည်းအမဲဆက်ဖြိုးရလည်းဖြိုးဆက်ဖြစ်သွားတာပေါ့နော် queen ရဲ့နောက်ဒီမှာလည်းဒီလိုပဲဒီကောင်ပွားတယ် control d right click rotate 180လောက်လိုက်တယ်ဆိုလို့ရှင်လည်းဒီလိုပဲဒါဆိုလို့ရှင် create concept လေးနဲ့လည်း guide သွားပြီကိုင်းနဲ့ကိုင်းဖြစ်သွားပြီပေါ့နော်ဒါဆိုလို့ရှင်မိုက်တယ်ဒါပေမဲ့size နဲ့ energy နဲ့ပြီးမယ်ဒါမှလည်းတူတူပဲပြီးလိုက်တာပေါ့နော်နှစ်ခု okay okay ဒီတိရောက်သွားပြီဆိုလို့ရှိရင်တော်တော်များများပြီးပြီလို့ထင်တာပေါ့နော်အမှန်တကယ်တော့အကူရော texture ထည့်လိုက်တဲ့အပိုင်းပြီးသွားပြီ effect တွေထည့်ရပြီးသွားပြီ composition တွေပြီးသွားပြီ shape တွေ focus တွေပြီးသွားပြီဆိုတော့အားလုံးပြီးသွားတဲ့အခါကျလို့ရှိရင်အကူရောဘာကိုချိန်ရလဲဆိုတော့ color ကိုချိန်ရပါတယ်color မချိန်ပဲနဲ့ပုံအတင်းပဲစဉ်းစားရဆိုလို့ရှိရင်အဲ့ပုံကမလှအောင်အဲ့တော့အခု color chain နဲ့အပိုင်းတွေပြီးသွားရအောင်အရာလုံးပြီးပါပြီเนาะအဲ့တော့နားလို့ရပါပြီအဲ့ chain ပြီးသွားဆိုတော့ color chain မှာဆိုတော့အခုဆိုလို့ရှိရင်အခု adjustment layer ကနေအရင်ဆုံးစချင်ရမှာပါလဲဆိုလို့ရှိရင် hue and saturation နေစချင်ရအောင်ပါ hue and saturation မှာအခုတို့ဒီ master တော့မချိန်ဘူးပေါ့เนาะအဲ့မှာအခုတို့ red ကိုစပြီးချိန်ရအောင်အဲ့ red မှာအခုဒီ slider ကိုရွှေ့တယ်နည်းနည်းလေးဒီလိုအဝဘက်သွားတဲ့ red လာတာမဟုတ်လို့ရှင်ပန်းရောက်ဘက်သွားမဲ့ red လာပေါ့နော်ကိုနှစ်တက်ရယူလို့ရဆိုတော့ကိုဒီဘက်ပန်းရောက်ဘက်နဲ့တန်းတဲ့ဟာမျိုးပေါ့နော်အဲ့တော့ကိုဒီမှာ
minus 6 yeah minus 6 ละဆိုရင်ပြပါတယ်เนาะ minus 6လောက်ထားရဲအပြီးတော့လို့ရှိရင် yellow လဲဒီတိုင်းမှာအဝါအဝါကိုလဲအနီဘက်သွားမယ်အဝါလာဒါမှမဟုတ်လို့ရှိရင်အစိမ့်ဘက်သွားမယ်အဝါလာပေါ့เนาะအကိုကတော့အနီဘက်သွားတဲ့အဝါကိုပို့ပြီးသဘောကျတယ်အဲ့တော့အခုတော့မှာဒါအနီဘက်သွားတဲ့အဝါအစိမ့်ဘက်သွားတဲ့အဝါဆိုတော့အနီဘက်သွားတဲ့အဝါကိုရွေးတယ် minus 5လောက်ပြတ်သွားတယ်เนาะပြီးသွားရင်ဘာကျန်သေးလဲပမာရောမကျန်တော့ဆိုတော့အဲ့နှစ်ခုပဲကိုပြင်ကျင်တော့ဆိုတော့ဒီကောင်ဒီတိုင်းထားလိုက်ပြီအဲပြီးတော့နောက်တစ်ခုကကျတော့အရေးကြီးတာတစ်ခုကအရင်မိုက်တာ color balance ရဟာအရင်မိုက်ပါတယ်ဒါရီကအမှန်တကယ်ဆိုလို့ရှိရင် filter တွေကကင်မရာမှာတုံးလို့ရတယ်ဆိုမှလေအရင်အလွယ်လမ်းနေလိုက်သွားမှာဆိုလို့ကွာကင်မရာတုံးနေဆိုလို့ရှိရင်ဒါအရာလုံးကိုကတော့ match လောက်ကမှလीတိလား match မလောက်လဲ small object နဲ့တော့တုံးလို့ရတယ်ဒါပေမဲ့အခု non destructive ပုံစံမျိုးသွားကျင်တာကွာတိလားအရာလုံးအကုန်ပြန်ဖြည့်လို့ရတယ်ဆိုတဲ့ပုံစံမျိုးဆိုတော့အခုဆိုလို့ရှိရင်အခု color balance မှာmid tone ရဲ့ highlight ရဲ့ shadow ရဲ့ရှိတာပေါ့နော်အရင်ဆုံးတော့အခု highlight ကနေစရအောင်ပါ highlight မှာဘယ်လိုရောင်မျိုးပို့ပြီးတောက်ချင်တာလဲအကောရ highlight မှာအဝါကိုများစေချင်တယ်နော်ဒါမှမဟုတ်လို့ရှိရင်ဒီလိုအဝါကိုပြန်ပြီးဝတ်သွားအောင်ပေါ့နော်အခု white balance လို့ဒီလိုမျိုးအပြာနဲ့ပြန်ပြီးတော့နော်ဒီလိုမျိုးပြန်ချိန်လို့ရတာရှိမယ်အဲ့ဒါတော့ချိန်ကြည့်မှပဲသိမှာဆိုတော့အခုဒီမှာအပြာကိုတင်တယ်ရင်ပြီးတော့လို့ရှိရင်အနီအမလို့ရှင်တဲ့ cyan back mic တဲ့ highlight မှာကိုရအဲ့လို cooling back သွားတာ mic တဲ့အကန်လေးပေါ့နော်အယောင်လေးကသူရဲ့စန့်ချင်မဲ့အယောင်လေးပဲလောက်တာမျိုးတွေပြီးတော့လို့ရှင် mid tone ကိုကိုရချိန်မယ်အဝါဝါရဲ့နောက်ပြီးတော့လို့ရှင်ဒီပိုင်းအောင်ကြီးပိုင်းအောင်ကြီးတော့တိတ်တော့မကြောက်ဘူးအင်းတော့နော်ဒါတော့ adjust ပြန်လုပ်ရတာကိုအခုရဲ့နံပါတ်တိုင်းလောက်ဆရာတော့မလို့กว่าတိလားတောင်းနဲ့တောင်းကိုချိန်ရတဲ့အချိန်ယူဆကြမတူဘူးဆိုတော့လေအခုကတော့အခုရဲ့ color နဲ့ light ဖက်မဲ့အရာလေးကိုလိုက်ချိန်တယ်ဆိုတော့ဒါလေးတွေတုံးလို့ရတယ်ဆိုတော့ပြောပြတာပါ shadow ကတော့တတိထားပြီးတော့လုပ်ပေါ့နော် shadow ကအရင်ဒီမှာတုံးနေတဲ့ shadow တွေများတဲ့ခါကျတော့တခုခုပြင်လိုက်တာ ਨੇ အရင်တိတာတာမျိုးတွေဖြစ်တတ်တယ်အဲ့တော့ shadow ကိုလုလုလုတယ်โอเคก็เราจะเริ่มตัวจ๋าไป MP ตัวละชินแล้วจะสิมาจ้ะเราก็ color lookup สรชื่อได้ดานี่อ่ะต้องลงอย่างอ๋อป่ะตะชู่ดิ Premiere Pro รูปของเรามาสรุปเช่นดิ LUT file ที่ต้องลงอย่างอ่ะดิ preset ไปขอมาป่ะเนาะ one click preset ดิมาสรุปเช่น two strip ดิชื่อมั้ย MP ตัวละชินดิ three strip ดิชื่อมั้ยเอตะชา color ดิชื่อได้ป่ะล่ะ corner กู light change จี้ป่ะเนาะกูใช้แต่ color นี้ด้วยเลยสรุปเช่นเนี่ยทาเลยป่ะอะกูสุดที่มาเอลูดิ crips one winter ล่ะล่ะนี่สรุปเช่นแล้วล่ะล่ะနောက်တခြားတော့လို့ဒီ film look တွေကြည့်ချင်တဲ့ solution လေဒီကောင်လည်းမိုက်တယ် 4 color လေအင်းဒီမှာ solution ဒီလိုဒီ Fuji ရဲ့ဟာတွေလည်းမိုက်တယ်2500အဲဒီကောင်ဆိုလုံးဝ vintage လို့ပုံစံမျိုး retro လို့ပုံစံမျိုးလည်းဖြစ်တယ် grunge လို့ပုံစံမျိုးလည်းဖြစ်တယ်ဒီကောင်အသိမိုက်တယ်ကွာတော့ဒီ color look ကြည့်ရ try color look လေးခဏထားလိုက်အောင်နော်အကောကနည်းနည်းသဘောကျသွားပြီဒီကောင်တော်မချရဒီ page က color tone မတူဘူးဖြစ်နေတော့တော်မချအဲ့နေရာ link ထလိုက်ရင်ရမ်းမိုက်သွားမှာအီကန်နေမှာပြင်မယ်ဆိုတော့ဒီမှာအခုတို့ color look လေးတခုထည့်တာပေါ့နော် lookup လေးတခုထည့်တယ်ထည့်ပေါ်လို့ရှင့်အဲ့ lookup မှာပဲအခုတို့ထပ်ပြီးတော့ဘာတွေထပ်ပြင်လို့ရသေးလဲဆိုလို့ရှင့်အခုကတော့အမြဲတမ်း color balance ကိုနှစ်ခုပြင်တယ် lookup ထည့်ပေါ်လို့ရှင့်ဒီ color balance တစ်ချက်ထပ်ပြီးတော့ chain တာပေါ့နော်အဲ့ဒီမှာလိုချင်တဲ့ပုံစံရအောင်ပေါ့ဒီနေရာမှာဒီ preserve luminosity ဆိုတာလေးတော့ on ပါเนาะမဟုတ်လို့ရှင်အလင်းတွေကိုပါသွားပြီးတော့ပြင်နေမှာဆိုလို့ဆက်ဒါဆိုလို့ရှင်အကိုလိုချင်တဲ့ hand လေးတော့ရပြီ okay ဒါဆိုရမိုက်သွားရင်အဲပြီးတော့အခုထပ်ပြတော့ဒါတော့အခုစီမှာလို့လို့ပါအခုဒီပါလဲဒီ toning ပေါ့နော်အဲ့လို contrast လေးနည်းနည်းလို့ရတဲ့အတွက်ကြောင့်မို့အခုထဲလိုက်ပါတယ် okay ဒါဆိုရှင်မိုက်သွားနောက်တစ်ချက်ကတော့ဒီမှာ color lookup တွေပါတယ်မကြိုက်ဘူးဆိုလို့ရှင်လည်းမထည့်လဲရတယ်နော်ဒါအခုအကုန်လုံးထည့်ပြနေတာဆိုတော့တခြားတစ်ခါတင်ကြလို့ရှိရင်ဒီမှာရှိနေတဲ့ color lookup ကအများများနေလို့ခံစားရတယ်ဆိုလို့ရှိရင် opacity လေး short လေးရတယ်เนาะအဲ့ filter ရဲ့ opacity short ပြီးတော့လည်းတုံးလို့ရတယ်။ Yeah, ကောင်းလို့မိုက်တယ်။
โอเค strategy solution เนาะกว่าเราตะโบจ่าตัวไปเนาะ project เลยตลอดเลยปีนี่เลยที่ยောက်ไปเปลี่ยนเจเนอ solution เนาะกูก็น่ะပြောတော့ဒီ page ကိုกูเปลี่ยนเจเนอလို့ပြောတယ်လीအဲ့တော့ไอ้ page စီตัวဘောอ่ะกูอ่ะอณีလေးတွေไปด่าဆိုတော့กูตัวก็ลွယ်တယ်အဲ့ဒီ page စီရောက်တော့ရောက်တော့တဲ့ခါကျလို့ရှိရင်အကုန်မကြိုက်တဲ့အတွက်ကြောင့်မို့လို့ကို new layer ခေါ်လိုက်တယ်အဲ့ဒီမှာ clipping mask လုပ်တယ် brush နဲ့ဒီရောင်ပေါ်တော့အဲ့ကောင် soft brush နဲ့ဒီလိုမျိုးလေးလိုက်ပေးတာပေါ့ဒါဆိုဒီနေရာမှာသူကအမှန်တကယ်ဆိုအဲ့လိုလင်းနေရာမှာလေးတည်လားဘာဆိုပေးနာမှာအဲ့လိုလင်းနေရှိနေတာဆိုတော့အဲဒီလိုမျိုးလေးမခိုးတဲ့လေးတွေပေါ့နော် okay ဒါမျိုးလေးတွေဆိုပုံမိုက်တယ်ညာနေတော့ eraser နဲ့ဖြောင်းမယ်အဲဒီဘက်က page လည်းဒီတိုင်းပဲဆိုတော့အဲ့လိုမျိုးလေးတော့တေချာစနစ်တကျလိုက်လုပ်ပေးရဆိုရင်တော့အရန်အဆင်ပြေမှာပါ။မှလည်းတူတူပဲဒီ page ကိုကိုတို့နော်ဒီလိုအဝါတွေအိုက်ကောင်တွေမုံနေတာတိတ်ဆင်မပြေလို့အခုပြင်လိုက်တာနော်နောက်ဆုံးကွာတိလာကိုတို့ဒီမှာကိုအရန်ကောင်းတဲ့ဟာတစ်ခုပြပါမယ်။ဘာလဲဆိုတော့ကိုတို့ဒီခုနကပြောသလို non destructive flow ထားတဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကိုတို့မကြိုက်ဘူးပဲထားပါတော့။မကြိုက်ရင်အဲ့ဒီမကြိုက်တဲ့ area တွေပြင်ပိတ်လိုက်လေဒီ character ရရှိနေတော့မှာတလားရံဖွင့်လည်းရှိနေတော့မှာဆိုတော့အဲ့လားလေးတွေကတော့အရင်မိုက်တယ်ခဏခဏပြင်လို့ရတယ်ဟိုမှာဒီမီးတွေဆိုလိုက်ဒီတိုင်းပဲကိုထည့်ရတာလေးနေရာလေးရွှေ့လို့ရတယ်တလားဒီ effect ကဒီတိုင်းပဲရှိနေမှာဆိုတော့အာဒါတွေကအရင်အထာချတာပါနော် okay ဒီလားလားနော်ဒီလိုမျောလေးဖြစ်သွားတယ်။ကဲဒီလောက်ဆိုလို့ရှင်တော့တော်တော်လေးအဆင်ပြေမယ်လို့တော့ကိုမျောလင့်ပါတယ်။အဲလိုက်တော့လောက်ကြည့်ပြပါနောက်တစ်ခါကျတော့မသိတာရှိတယ်ဆိုလို့ရှင်လည်းကို comment မှာမေးခဲ့ပြပါဦးနော်။တော်တော်လေးလည်းအဆင်ပြေမယ်လို့တော့မျောလင့်ပါတယ်။အခုလည်းတော်တော်လေးတန်ဝင်သွားပြီ။နောက် video file ကအရန်ကိုကြာသွားပြီ။ဒါပေမဲ့လည်းမိမိတို့အများကြီးအချိုးရှိမယ်လို့တော့ကိုမျောလင့်ပါတယ်နော်။ဒီတက်ဒီပုံဒီမှာပဲထပ်ပြီးတော့စိတ်ကူးတွေကော့ပြီးတော့ထပ်လုပ်လို့ရတယ်လေအများကြီးပါပဲဆိုတော့ကိုလည်းအဆုံးမတန်နိုင်အောင်ဖြစ်သွားလိမ့်မယ်။လိုက်လို့တဲ့တွေလည်းအရင်စိတ်ညစ်မှာဆိုတော့ဒီလောက်နဲ့ကိုရက်လိုက်ပါတော့မယ်။အကိမ်းများကိုကလိုက်လို့ကြည့်ပြီးသွားပြီးပြီးသွားပြီးကိုတို့ပြချင်တဲ့ဆိုလို့ရှိရင် Hexagon page မှာလာပြီးတော့ပြပေးလို့ရပါတယ်။နော်။နောက်ပေးစရာရှိတယ်ဆိုလို့ရှိရင်လည်း comment မှာခြံထားပေးပါကိုနောက်ထပ်တစ်ခေါက် video တွေလုပ်တဲ့ခါကျလို့ရှိရင်ကိုအလားလေးတွေကိုထည့်ပြီးတော့ပြောပြပေးပါမယ်။နော်။အခု tutorial လေးကလည်းအများသူငါတို့အကျိုးရှိတယ်ဆိုလို့ရှိရင်ကိုဝမ်းသာပါတယ်။အားလုံးလည်းအဆင်ပြေမယ်လို့မျှော်လင့်ပါတယ်။နော်။နောက်ထပ် tutorial လေးကိုဆက်ပြီးတော့ season ပေးပါဦးမယ်ခင်ဗျာ။